ကောဇာတက္ကရေ1369ခုနှစ်နှစ်တော်လာပြည့်ကျော်14ရက်ခရစ်နှစ်2008ခုနှစ်ဇန်နဝါရီလ9ရက်တနင်္လာနေ့အခုဆောင်းတွင်စာမေးပွဲဆိုင်ရာတွေလည်းပဲပြီးတော့မယ်ဒီနေ့နှစ်တော်လာပွဲဆိုတော့ပြာတူလာဇန်2ရက်နေ့အတမနေတကြတည်းရပြီးလို့ရှင်ဒီလိုတို့ဆောင်းတွင်ဆိုင်ရာစာမေးပွဲတွေအသင်းစာမေးပွဲအမျိုးသားစာမေးပွဲတွေပြီးသွားပြီအဲ့တော့စာမေးပွဲဖြေတဲ့အခါမှာဒီလိုတို့ဒီကြောင်းနေနဲ့ဒီယဟန်တော်တွေဆိုလို့ရှင်ဓမ္မစရိယာနဲ့တွဲဖက်ပြီးတော့လုံနိုင်လို့ရှင်အသင်းစာမေးပွဲအထူးသဖြင့်ဒီပြီးဝန်သားစာမေးပွဲတွေလုပ်ဖို့ဝါဒနာမပါဘူးဆိုတဲ့တိပိတကတို့ပါဒံတရတို့လို့ခုငကိုရဲပြောခဲ့ဒါလေးနဲ့ဆက်ပြီးတော့တပီတို့တောင်မျိုးဆရာတို့ဤဖြစ်စေခြင်းနာနဲ့ဒါတပီတို့ရဲ့ရည်မှန်းချက်လေးတွေကိုနည်းနည်းလေးပြောပေးမယ်ဒီစေတီရင်္ဂနာတို့တကြတိဟာဆိုတာတော့ခုနောက်ပိုင်းမှာတပီတို့ဖြေတဲ့ခေတ်တပီတို့ရှေးတုန်းကခေတ်တည်းဆိုရင်ပို့ပြီးတော့တောင်မှရှံကုန်စာမေးပွဲရလွယ်ပါတယ်တခါတည်းရင်အောင်လာဆိုရမြားကြီးတပည့်တော်တို့ခေရောက်တော့ကြတော့ရှံကုန်နဲ့မန္တလေးဟာရှံကုန်ကနည်းနည်းလေးအောင်များလာတယ်ရှေးခေတ်ကလောက်တော့မအောင်တော့ဘူးအောင်နှောင်းကတော့မန္တလေးနဲ့တိတ်မကွာဘူးသို့တော်သူကဖြေလိုက်လို့ရှင်အောင်လာများသွားတယ်ခုနောက်ပိုင်းခုခေတ်ကြတော့ရှံကုန်ကပို့ပြီးတော့အောင်နှောင်းနေလာတယ်ဒါလည်းပဲဘာဖြစ်လို့လဲလို့စဉ်းစားကြည့်ရင်စာမေးပွဲပု္ပ္ပာအနေနဲ့ကတော့တိတ်အဆင့်တန်းကြီးမမြင့်ပါဘူးသို့တော်ဒီအသင်းမှာအုပ်ချုပ်တဲ့ပုဂ္ဂိုလ်တွေပု္ပ္ပာထုတ်တဲ့ပုဂ္ဂိုလ်တွေအနေနဲ့ကအောင်နေလေအဆင့်တန်းမြင့်လေဆိုတော့မှားယွင်းတဲ့အယူယူဆပုံရပါတယ်အဲ့တော့အောင်နေတာနဲ့တပီတော်တို့အစင်တန်းမြင့်တာနဲ့တခြားစီပါကိုကျင်းပလိုက်တဲ့စာမေးပွဲတစ်ခုရဲ့ရလက်ကိုကောင်းမကောင်းသိကျင်လို့ရှိရင်တစ်ချိန်မှာအလုံးလောက်တာတွေကိုပြန်ပြီးတော့သုံးသပ်လို့ရတယ်တပီတော်မန္တလေးတကြတီဟာဆရာတော်တော်တော်များများကအောင်လို့ရှိရင်တော်တော်လေးသဘောကျကြတယ်ဘာသဘောကျတာလဲမင်းနောင်တစ်ချိန်အလုံးလောက်နိုင်လို့သဘောကျတာဘာဖြစ်လို့သဘောကျတာလဲအဲ့တော့ဒါလေးညီတဲ့ချင်းချင်းပြီးတော့ကြည့်ဖို့ကောင်းတယ်နင်းကန်ပြီးတော့မအောင်မေးမယ်ဆိုတဲ့စိတ်ထားနဲ့မေးရင်လည်းမေးတဲ့ချိန်မှာလည်းပဲဒါသာသနာပြုရာရောက်ဖို့ခက်ခဲတယ်ဒါရှင်ဘုရားတို့ဒီကြောင်းမှာလည်းပဲတချို့ပု္ပ္ပာလေးတွေနင်းကန်ခတ်တဲ့အခါတပည့်တော်မခတ်ဖို့ပြောတာအဲ့ရည်ရွယ်ချက်ပါတကယ်ပုံမှန်လှုပ်ထားတဲ့ပုံကိုယ်တွေဆိုရင်အောင်တဲ့အောင်ထိုက်တယ်အရည်ချင်းရှိတယ်ဆိုရင်အောင်ကိုအောင်ရမယ်မအောင်မေးမယ်အောင်တာနဲတာကိုပဲအာဇာနီလို့ယူဆလို့ရှင်ဒီလိုတို့ကဘာမှဒါမျိုးယူဆတဲ့နေဟာဒီနိုင်ငံမဲရှိကောင်းရှိသွားနိုင်တယ်ဒါကြောင့်မို့ဒီလိုတို့ကဘလို့စိတ်ထားရမလဲဆိုရင်အစာလုတ်တဲ့အခါမှာလည်းပဲစောစောကလည်းဒီလိုပြောလိုက်တယ်စာချတန်းနေဆိုလို့ရှင်အောင်တဲ့ပုံကူတွေဖေစာအောင်နဲ့လုတ်တယ်လေဒါမျိုးလေးတွေပြန်ပြီးတော့လေ့လာတဲ့နေရန်ကုန်ဘက်ကနောက်ပြီးတော့ကြာသွားတယ်ဆိုလို့ရှိရင်လည်းပဲစာတင်နှန်းလှုပ်တယ်အောင်သွားတယ်ကြာသွားတယ်ဒါနှစ်ခုရှိမှပဲကြာသွားလို့ရှိရင်လည်းပဲငယ်လက်ကြီးတွေတပြို့တို့ကပြန်ပြီးတော့ပို့ချတဲ့အခါမှာတော်တော်အဆင်တန်းမြင့်အောင်ပို့ချနိုင်သွားလိမ့်မယ်အောင်သွားလို့စာချတန်းတွေဆက်လှုပ်တယ်ဆိုရင်လည်းပဲစာတင်နှန်းအောင်သွားတယ်စာချတန်းတွေအရေးချင်းပြည့်ပြည့်နဲ့ပွဲမရလည်းပဲတပြို့တို့ကဆက်ပြီးတော့လှုပ်လို့ရှိရင်အရေးချင်းပြည့်သွားအောင်ရည်ချင်းပြည့်တော့အောင်ကြိုးစားမယ်ရည်ချင်းပြည့်လို့ရှိရင်ဒီပြောတို့စာတင်တိုင်းထောင်ရတာထောင်ရကြိုးနဲ့တည်းရည်မှန်းချက်ပြည့်စုံသွားတယ်ဒါကြောင့်မို့ဒီပြောတို့ပွဲမရလည်းပဲအလုံးလုံးနဲ့အောင်ကြိုးစားရအောင်နောက်ဆုံးမှာမန္တလေးတွေပါလေကန်ချောလို့မပြီးဦးသားပြီးအောင်တော့ကြိုးစားတင်တော့ဗောညနေရလည်းပဲဒါနိုင်ပါဘုန်းကြီးဦးရင်နဲ့စာတော်ကိုပြောလိုက်တယ်ဟိုအောင်အောင်မန္တလေးရဲ့အဓိကထားပြီးကြိုးစားရမှာမန္တလေးတကယ်လို့စောစောပြီးသွားတယ်ဆိုရင်ကြောင်းတိုက်အတွက်လုပ်ငန်းတွေအများကြီးလုပ်เสียရှိသေးတယ်ခုတော့စာမေးပွဲရဲ့တပိုင်းဆိုတော့လုပ်ရတာအဆင်မပြေသေးဘူးကြောင်းတိုက်ကကြီးကြီးလာတယ်စာမေးပွဲပြီးတဲ့ပုဂ္ဂိုလ်ကနေနေတော့လုပ်ငန်းလုပ်ရတာလေးတွေတချို့အဆင်မပြေဘူးအဲ့တော့
Mian mian dah ni ni mian. Kau dua muka ni, tada na dua, cang dah dua sura seitha ni dua ru. Tino ya di masa cara ni, masa dina ni, dah ni ni mian. Jusa biru. Tegal lu, ni jang lau suai de, jang lau suai biru. Majara usul ni, kaisa masih. Dua ru mandali malave. Tegal ni jang suai de, tangari gu, palau dale solusi. Mula drama seria buat kata, apa buat kata? Cece biawa. Mula drama seria buat sura, jampi madawa ni, dekhe sacha ayichin siluji, diberu selulu. Lengan lengan muda, kata buawa. Di level diberu zakaim madi buat meyabi melu, kuagu lengan lengan ni solusi birawa. Ero di kata diberu lengan lengu. Tajam upitan ni niya biyong lo me, ma biyu soin lebe, mandali udika thalo biro, ma biyu soin lebe, ta chozaya ta ni ma biyu, kanja maya ma biyu soin le, diwa duwa yitui biyo, alung lo neyo, saaten day darai ma, lua chati biyo, di yitui uro lo biya ma. Kaliya, di cha dwa lo, bhaapshet tuare, saita liri bhaapshete, nene baparo pshichan biyo, yishi mui muthane, Dika di longan lopo, dika di palopo le. Ero longan lopo de niya ma manali ma lewe diyoru, Biriza marata kuru patan siya ro yiru suyen, jam ma biwa. Ma biwe me lu nao bain bweka lai de ka ma, dadana ma lopo de lopo dwara ve. Ma ka lewe diyoru wa ta loa me zure seyne sa biro na choza wa. Manali ya ro choza me suyen, Jangan ini niza biru tu, pengusaha lepas penyajat di bawah. Ada dua orang jauh ini tergelar yang kai par, cuaca biru selalu. Nada kuat dua orang di nelayanga, hutuira, janda kalau hutuira, hu di beramya muro jauh outer bono. Tadi senanai jauh ni lecima, tanya nienda tak nienda na. Tiro menewen di tamne jole boleve ya thare ta ubara bu solosye. Betul macam jiran le yau ni, cangda ini ni leve akusa cha apsenye tiuru bima biutara. Ero datu gu cang biu biro alon dati ang biro tabjo me. Tiuru ye pshese jene sandaga. Aji pshel lare nausong yeham pshel labi solosye. Kuku gu leve taung juba. Palewe taong juwaro. Koye leo ngedari dua lewe tanay namya taong jubewa. Padure dua lewe taong jubewaro. Dama dhviyoru achiri ma wongpo wale. Dilo ma bovene hola achiro pshelare pwelele ro ya lawa ye. Duro kuku duro lewe taong meju dine lulu solusi taong meju bulu dah biawa mabe jen lewe dah tu ini deh tujuh uzen ni sanggong gong macam tu dah mulyiri lewe tu ini deh dari alung cium biro alung biawa deh. Ero kuku kuku lewe taong juma tu biro rumah taong pot di luma mau uzen jehani miala bisoin kuku kuku taong meju po biro taong sodi deh mana gaya. Kone nisa de tangali de sigan paupsha de, ma paupsha po kua nebido achiri ye goza tanha ni miya daun jume zure saita li mwe beba. Dibido di saita gu mwe zi chene. Paapsha do le zure dibido a chaume bjo ni rango. Dibido a naga tatana ye ma daun yo siya ro iya. Takadu sen tanshi de chaungtai de ma sulu jen. Penya teni ne sa bido ngam yo gu ten beba. Tamamu lebe di penya yang ngamyo gu tanai nemiya Choza pito tenjuwa Tamyo liri mainthare Diyoru jauntaya lebe mulara ne piro Dhammasariya Dhammasariya zhen shikika palitakatu khore Palu khore dale soyen Patamajiran aungna Tangapana bashiyan palitakatu Thutangguen pere sorongan lokhe varu Tajamu di palitakatu thapomyo ve diyoru jauntaya Dhammasariya dhide miyene biyondari Tahu di bila kasar low mesule di mata nenek ni ada yurut, wayang biru kuni bayam mana. Ada acah dah ni di tenlu jalan ni. Tahun tu cai mati English ada nenek tangari ulewe di biru ubenya nandau kuni down hari di mata wasona nenai nebo hari di biru kuni bu alon low bayamu. Ada solo lah tak dosen yau de cangkai di mata penyanyi ngamu gu sibu yam.
ပင်ညာရဲ့ငါးမျိုးကဘာလဲဆိုတော့တပြည့်တော်ကတော့စာပေတွေတင်နေတာအဓိကပဲလို့ကျန်တဲ့ငါးမျိုးကိုလည်းပဲဆရာတော်ကြီးကမဖြစ်မနေတင်ပါတဲ့နံပါတ်၁ပါလဲဆိုတော့ကြောင်းတိုက်အုပ်ချုပ်၍ဆရာလုံနီးတဲ့နံပါတ်၁ကပါလဲကျောင်းတိုက်အုပ်ချုပ်၍ဆရာလုံနီးဒီနီးကိုလည်းပဲတန်တဲ့နေမြဆရာကြီးကလည်းပဲတင်ပြ တပည့်တွေကလည်းပဲတန်တဲ့နေမြဆရာကြီးကလည်းပဲတင်ပြတပည့်တွေကလည်းပဲတန်တဲ့နေမြကြိုးစားပြီးတော့ကိုယ့်အကိုယ်စာရေးရနေတင်ယူလက်တွေဘလို့လုပ်တယ်လဲတင်ယူဒါမျိုးလေးတွေလုပ်ပေးရတယ်နံပါတ်၁ကကျန်းစာရေးသားရွေ့ပြင်ဆင်နီးတဲ့နံပါတ်၁ကပါလဲကျန်းစာရေးသားရွေ့ပြင်ဆင်နီးနံပါတ်၁ကကျန်းစာရေးသားရွေ့ပြင်ဆင်နီးတဲ့ပါတယ်တော့ နံပါတ်၃ကတရားဟောနည်းနဲ့ဩဝါဒပေးနည်းတဲ့နံပါတ်၃ကတရားဟောနည်းနဲ့ဩဝါဒပေးနည်းနံပါတ်၄ကတက္ကတကျမ်းစာပညာရက်ပေါ့နံပါတ်၄ကတက္ကတကျမ်းစာပညာရက်နံပါတ်၅ကအင်္ဂလိပ်ဘာသာစတဲ့ပညာရက်နံပါတ်၅ကအင်္ဂလိပ်ဘာသာစတဲ့ပညာရက်အဲ့တော့ဒီ၅ခုထဲမှာဆရာတော်ကြီးက နံပါတ်၁နံပါတ်၂နံပါတ်၃ဟာတဲ့မသင်မနေရသောမူလပညာရညာဖြစ်တယ်တဲ့တင်းတဲ့သုံးကိုမသင်မနေရသောမူလပညာရက်တဲ့ပါတယ်လို့ဆိုရင်မသင်မနေရသောမူလပညာရက်အဲ့ဒါနံပါတ်၄နဲ့နံပါတ်၅ကတော့သင်လိုကလည်းပဲဆက်ပြီးတော့သင်ပါတဲ့မသင်လိုကလည်းပဲကျန်တဲ့သုံးခုရရင်သာသနာပြုလို့ရနေပါတယ် အဲ့တော့ဒီဟာတွေသင်ပြီးတဲ့အခါမှာစာပေသင်ယူရုံနဲ့မကပါဘူးဒီ၅ရက်ကိုလည်းပဲစွန့်အားရှိတဲ့မြတ်သင်ယူပေးမယ်သင်ယူပြီးတော့ဆရာတော်ကဘာလုပ်မလဲဆိုတော့မိမိဆိုင်ရာကြောင်းတိုက်တွေပြန်ပြီးတော့အုပ်ချုပ်မယ်ဓမ္မမုတ်ကြောင်းတိုက်တွေတီထောင်မယ်ဓမ္မမုတ်စာပေရေးသားပြင်ဆင်မယ်တရားကျင့်မယ်တရားဟောမယ်စသည်ဖြင့်အမျိုးဘာသာသာသနာအကျိုးကိုဆောင်ရွက်နိုင်ပါလိမ့်မယ်တဲ့ နံပါတ်၄နံပါတ်၅သင်ယူနိုင်လို့ရှိရင်တော့နိုင်ငံခြားတည်တက်နိုင်တယ်မြမိတို့ရဲ့ဗုဒ္ဓဝါဒတွေကိုဟောပြောပြီးတော့မြန်မာပြည်ရဲ့အောင်လံတကွန်ထူနိုင်သူတွေဖြစ်အောင်ကြိုးစားတဲ့နေဆိုပြီးတော့ဆရာတော်ကအကြံပေးသွားတယ်အဲ့တော့ဒီလိုဒီမှာကြည့်နော်စာပေပညာသင်ယုံလေးနဲ့အချိန်တန်စာတက်တယ်အချိန်တန်စာဝါလိချပေးတယ်ဒါလောက်နဲ့လုံလောက်သလားမလုံလောက်ဘူးလားလုံလောက်ပါဘူးမလုံလောက်ဘူး အဲ့တော့တိုက်တာအုပ်ချုပ်၍ဆရာလုံနီးဆိုတာဒီမှာလည်းပဲတပြည့်တို့ကြောင်းတိုက်အုပ်ချုပ်နီးတွေသင်ပေးနေတယ်။အတွေ့လို့ရှိရင်ခုနကပဲပြောခဲ့ပြီ။ကိုကနည်းနည်းလေးရဟန်းဖြစ်လာပြီဆိုလို့ရှိရင်ဒီနေ့ကလည်းပဲဦးစင်းနေလုပ်ငန်းလုပ်ရင်လည်းစကားတွေပြောနေတယ်။ဒါဒီမှာဒံပေးပြီးတော့တပြည့်တို့သင်ပေးလိုက်တာပဲ။ဘာဖြစ်လဲဆိုတော့ရဟန်းဖြစ်လာပြီဆိုရင်ကိုကနေတက်နိုင်တဲ့မြတ်ကိ
ချင်တဲ့ပုဂ္ဂိုလ်ကိုပဲစီယုံပြီးတော့လှောက်ခိုင်းရတယ်။မလှောက်ချင်နေကွာဆိုပြစ်ထားလို့ရှိရင်လည်းဒီပုဂ္ဂိုလ်ကအုတ်ချုပ်ရေးပညာဘယ်တော့မှတတ်မှာမဟုတ်ဘူး။ဒါကြောင့်မို့ဆရာတော်ကအရေးတကြီးဒါတွေကမူလပညာမတင်မနေရပညာတွေမှာကြောင်းတောက်ကြောင်းတိုက်ကြီးကိုအုတ်ချုပ်ပြီးတော့ဆရာလှုပ်တဲ့နေရာလည်းပဲမတင်မနေရမူလပညာတဲ့ပါပညာတဲ့တုန်းဆိုရင်ဒါရှင်ပြားတို့လေးလေးနက်နက်ဂယုဆိုင်ပါအဲပြန်ပြီးတော့နာဂတ်တန္တနာကြီးနောက်ပိုင်းမှာဖတ်ကြည့်ပါဒါတွေပါပါလိမ့်မယ်ဒါကြောင့်မို့ဒီမှာဒီရှင်ပြားတို့တပီတို့ပြောတဲ့ဒီမှာလာနေတာအမြဲတမ်းတပီလို့ဖို့မဟုတ်ဘူးဆရာတော်ကြီးပြောတယ်လို့ပဲဆရာပြစ်တင်တန်းတက်နေတာဘာလုပ်နေတာလဲဒါကြောင့်မို့ကြောင်းတိုက်အုပ်ချုပ်တဲ့အခါမှာခိုင်းလို့ချင်းတက်နိုင်နေမြတ်ဒီကိုကဒီပုံမှာစာကျက်တယ်ဆိုရင်ဒီပုံမှာစာကျက်တဲ့တန်ခါတွေကိုကိုကအကြီးဆုံးဆိုရင်ငါတက်နိုင်တယ်များစာကျက်အောင်ဘလို့စည်းရုံးမလဲတကယ်လို့မကျက်ဘူးဆိုရင်ဆရာသမားနဲ့တိုင်ပင်ပြီးတော့ဘလို့လှုပ်ပေးရမလဲအမြဲတမ်းမြင့်တင်နေတဲ့စိတ်နဲ့လှုပ်ရင်ဒီပုဂ္ဂိုလ်ကကြောင်းတိုက်အုတ်ချုပ်ရေးဆရာလုံးကြီးဟာအလိုလိုတက်သွားပါတယ်နောက်နံပါတ်1ကျန်းစာရေးသား၍ပြင်ဆင်နည်းဆိုတာတပြည့်တို့ကကျန်းစာတွေမရေးသားတောင်မှတက်နိုင်တယ်များကိုပေးခြင်းနဲ့เจ้าญาติတွေကိုဆောင်းပါလေးတွေပါလေးတွေရေးတတ်အောင်ဒါမျိုးရတယ်ခုတပြီတော့အရင်တခါလည်းပဲနှစ်ပတ်ဆက်တိုက်ပြောခဲ့တယ်ဒီเจ้าတိုင်းမှာ16နှစ်ပြည့်အတွက်မဂ္ဂဇင်းလေးလှုပ်ဖို့အထိမ့်မှတ်ဒီလိုတမိုင်းမှတ်တမ်းလေးကြံဖို့လုပ်မယ်ဒီเจ้าမှာတွေ့ကြုံနေများတယ်
ဒီပြီးတော့ဒီအတွေ့အကြုံတွေကိုဘယ်လိုရေးသလဲဆိုတာလေးနမူနာဖြစ်နေတာသူဘောတော်တိုက်ကနေ50ပြည့်မှာတပြီးတော့ရေးပြခဲ့တယ်ဒါလေးကိုလည်းပဲအားလုံးဝေထားတယ်ထပ်ပြီးတော့ကိုယ်မှဒီကြောင်းတိုင်းနဲ့ဆက်ပြီးတော့အများကတိကျင်တာတွေအများကြီးရှိပါတယ်ဒီကြောင်းတိုင်းမှာတပြီးတော့လည်းမေကုံမောင်းဆုံမျိုးမျိုးမေးတယ်တနေ့ကမာကနာအောင်တိုက်ဆရာတော်ကြီးရဲ့နှစ်30ပြည့်နှစ်ပတ်လည်သွားတော့လည်းပဲဒ
Now, Seattle, the Vazin, the Benya dead ladder, good old lady, Sabido, Nina, on Palumian, Chimia, Amelie, Satijin, Mainija, Daria, Goya, Sudonga, Nibido, Dananemia, Sibu, Bido, Soma Lady, Validi, James, and Daha, the Yodu, Jenza, Jita, Yu, Jensen, Nidema, Padua, Petema, Padua. At a Jenza I Maho Dauma, Somali Rivalidi, Tailio, Go Beijing Ali, Jete O. Nada Beijing Ali, say Sidin Ali, Tebido, Sina Gong and Sazura Gongora, Tebido Sahan Behani, Pownizia Malu. At a Dubio Jendebaga, Jodo Luve, Saisia Maidi, Saisia Idi. Mimi Dajong Juan Yongu, Nenga, Bido, Benya Bialogin, Taku Dajong Ludio, Machine. ဘယ်သူမှတည့်အကျိုးရှိမှာမို့ဒါကြောင့်မို့ကိုမြင်တဲ့ရှုတော်နေရတဲ့နေပြီးတော့တဏ္ဍာနေမြာရေးပါရေးခြင်းရလဲပဲတပြောတို့ဒီဒါမနေပြီးဒါမှမဟုတ်လဲပဲခုစေတည့်ရနာတွေပြီးနောက်ထပ်55ရက်လောက်ထိကောင်းကောင်းရေးလို့ရသေးတယ်ရက်20လောက်ထိပေါ့အဲ့တော့ဒါမျိုးလေးတွေရေးပြီးတော့လှုပ်လို့ရှင်နံပါတ်2ဖြစ်တဲ့ကျန်းစာရေးသားရေးပြင်ဆင်နီးလဲခုအခွင့်ကြုံတော့မှလှုပ်လို့ရတာပဲဒါကြောင့်မို့ဒီနီ
ကိုယ်လေးတွေရေးဖို့တပည့်တော်တရားနေပံပြတဲ့တပါးရင်အနေနဲ့ကတော့အာလုံးမပြောနိုင်ဘူးနံပါတ်3ကတရားဟောနည်းနဲ့ဩဝါဒပေးနည်းတယ်နံပါတ်3ကဘာလဲတရားဟောနည်းဆိုတာလည်းပဲအာလုံးတရားဓမ္မတွေပြုပြင်တဲ့စီလူပြုပြင်စီလူတဲ့စေတနာနဲ့တက်နိုင်တယ်များဟောပေးရတယ် ဒီလိုတဲ့ဓမ္မကတိကတွေအင်္ဂါအရင်တစ်ခါလက်တူရင်ကုန်တို့တွေကနေပြောခဲ့တယ်လက်လာပါအာမိတမငယ်ပဲနဲ့အနုတ္တယတံတနာတရုဏမေတ္တာတရားနဲ့ဟောပေးရတယ်နောက်ပြီးတော့နအာမိတံတရောဒါတွေပြင်မှာနောက်အနုပါဟိစသူတော်မထိကိုက်ကိုကိုကိုလည်းပဲသူတော်စင်ကြီးတွေလိုမလုပ်ဖို့ရင်တပတ်တရားလည်းပဲပြောခဲ့တာပဲဒါကြောင့်မို့ဒီတရားဟောနည်းဩဝါဒပေးနည်းဆိုတာလည်းရှင်ပြတို့ဒီမှာ တရားတို့တောင်ပြုတ်ခံနိုင်မှာနေတော့တရားဟောနည်းဆိုတာထူးမတင်ရဘူးတရားနာလိုက်လို့ရှိရင်အမြဲတမ်းလိုက်ပေးလိုက်ရင်တရားဟောနည်းတက်သွားတယ်ဩဝါဒပေးနည်းလည်းပဲဆရာတော်ကြီးရဲ့စာအုပ်တွေဆရာတော်ကြီးရဲ့တရားကိုတောင်ပြုတ်ခံအောင်မှာဩဝါဒလိုက်ပေးတော့ပါလဲပဲတက်သွားနိုင်တော့ဩဝါဒပေးနည်းထူးတင်စရာလိုသေးလားနောက်ဆုံးပြောရင်လို့ရှိရင်တော့ကြည်တတ်သူမြင်ဤပို့ပါတဲ့တော့စဉ် ဒါကြောင့်မို့အုတ်ချုပ်ရေးပညာဆရာလုံနည်းတွေလည်းပဲဒီမှာလုပ်နေတယ်။ရာယူတတ်တဲ့ပုဂ္ဂိုလ်ရသွားမှာပဲ။ကျန်းစာရေးသားရေးပြင်ဆင်နည်းဒါကတော့တက်နိုင်တယ်များလေ့ကျင့်ပေးလို့ရတယ်။တရားဟောနည်းနဲ့ဩဝါဒပေးနည်းဒါတွေကလည်းပဲတရားတို့ဒီမှာအမြဲတမ်းရှိနေတယ်တရားဟောလည်းပဲရှိနေတယ်။နောက်ပြီးတော့ဩဝါဒပေးတာလည်းပဲအမြဲတမ်းနိုင်ငံကတွေလည်းပဲလှည့်ကြကိုကျောင်းကိုကျောင်းဘုန်းကြီးတွေ
င်ခေါ်ပြီးတော့ပေးဖို့တပြီးတော့မျိုးတော်ကြောင့်အောက်ထပ်လည်းပဲပြောတယ်ပရမညာကြောင့်လည်းပဲတပြီးတော့ပြောခဲ့တာပဲဒါလေးတွေဟာတပြီးတော့အရေးကြီးတယ်ဆရာတော်ကြီးရဲ့ဒီပညာ၃ရက်ကိုဘလို့ပညာလို့ပြောတယ်လေဆိုရင်မဖြစ်မနေသင်ယူရမယ်ပါပညာရက်တော့ဆိုရင်မူလပညာရက်နောက်အင်္ဂလိပ်ဘာသာတက္ကဋဘာသာတက္ကဋဘာသာကိုဆရာတော်နံပါတ်၄စတုဒ္ဓနေရာမှာထားတယ်တက္ကဋဘာသာကတော့တပြီးတော့ပြောနေကြအတိုင်းပဲပါဠိတက်ကျွမ်းဖို့ပါဠိအမှားမှန်ပြင်ဆင်ဖို့အတိဘယ်ဆုံးဖြတ်တည်မှန်ဖို့အတွက်ဘယ်ဘာသာရေးကြည့်တယ်လဲနောက်ပြီးတော့တောင်မျိုးဆရာတော်ကြီးရဲ့ဘာသာတရားတွေရှင်ပြတို့ဖတ်ကြည့်ပေါ့အောက်မှာဆိုလို့ရှိရင်ရေးထားတဲ့ပမပမန်လေးတွေရေးရင်တက္ကဋကိုကိုကိုပြီးတော့ရေးတယ်တက္ကဋမှာပါပုံဒီပုံမှာပါဠိမှာဘလို့လက်မခံလိုက်တဲ့အတွက်ပျောက်သွားတဲ့ဘယ်အစဘာအက္ခရာလာပေးရပါလဲဒါမျိုးလေးတွေပေါ့ဒါကြောင့်မို့ဒါလည်းပဲသိရေးကြည့်တယ်နောက်နံပါတ်5အနေနဲ့ဟာအင်္ဂလိပ်ဘာသာပါဘာသာရက်တုံးအင်္ဂလိပ်ဘာသာခုခေတ်မှာဒီလိုတက္ကဋဒ
Tisia ni biro Sanskrit ko di biro naga English ne phwin na ri da myo ri sao de le be chi de di chang ma go be chi ba de naw da ga English ko di de Sanskrit ne phwin ne da myo le be chi da be a lo di ha na khu a ta khu tat lo yin ta khu paw ma Jesus pyu nai de naw so ma ta ge tat twa bi so lo yin di yo do chang tai ma la bi do nai ngan ja da le la lo yin tat nai ne mya chi chi mi mi le pyo lo do ya da ta bi do ma ga ta bi do le be sait do ma goun de ba The allowed chong doare, the pibi sawari, samiwari, be doare, the bidota, say temaro, sabido, lofu, season chile. Pas season and nanganya, doa bido, datana, jugula, mahobo. Chico jang daima, lare, kama, denanim, nale, on shinle, be biochen, and say the shivare. Now bido, the sabbe maleve, takadana jida, English tani, jida, dari ubian pabido, mamma lady, dati jena, the bido, digava. Tajam dulu, dahana biude surat. English ada ma, dama mau dagda ada ma mahopau. Nyama nengen nema si dongu lo ni dari sempiaru bianjila. Ko nebe malave cangtai di di sire. Ko ya bawonjen di miobo malave cangtai di di sire. Ai cangtai di di ma nembet de cangtai ocho biro siya lo ni balau juanjen nyadale. Dali lela jiwa. Nampak ni jangsa jeda itu biasa ni sambal ini Thailand sesiapa tapi belau jeda dale dale lagi. Nampak tu dia hoon ini awat apa ni? Elo di macam mana dia mempunyai tanya di baru pon ini tanggari loka ma aman eula nene dalam sini. Dale di sini ada orang ni nama Joza biru tenjubeba tenjubiru koye jazwa tomo dijau masan ni me. Kuja juga masa tenai lama, saat tenai matau naibu, tegar kemari itu, meta sih na tanah liri ne, barami ipsi lama soin, di penya tuhnya datang juga, tujuh rumah mana engkau malu sih ani hari, tadana biusi hari, mihai sih barai, tujuh rumah juice ni lah, pasuice dale, ada apa pamer sihfu, ngap penya ne tadi, lama malu ada buku penya ne maten dah usah di penya, sisa cawu ni loda. Tadana biude ni ya, cara itu ni. Tegero tujuh ru, tadana biude ni ya dia, mihai siwa le. Tapi mau kucara ni ya ma, di penyah tuhnya, tapi penyah ye teh dalau tembiro, di tunggu tujuh ru, cangdai mana ni ye ne? Cita doa tu, mien ne surdalue, tujuh ru ada ni ni ma, josa biro lupa. Tapi mau di kuzi kuzi kotaun le kujuwa, di ngaji kuzi doa pih, tujuh ru kupjore konarunga. Nilai mah senanai jauh nabi dia kui ropuan awe. Dodo jauh sih kan ya tengah mihari ya gugu jini le. Kuat sah dore soye bobi ro daw mah nilai senjeng ya. Dilo da puan ye solo jeno. Jauh dai deng ha. Ha change jauh jauh betul ropuan awe. Dole puan awe. Di sini dia dia pih dua lo jen. Ara ojo ye le ya mamu. Oh ada le belau baby kuat mah. Pungan mau busun ya mamu. Dajem mu ara. Kusa chariyo, sa chariyo, naayakariyo, aloha tibiyoru, tibiyoru asa pitanhe nemiya. Tibiyoru poma chiyya nebiyo, kukurayin laina jendong jen aapshen owa taku, dini nelepe beya naayon jozaba. Arazo lo chen siyaro yigere nagatatana yiriya, takato penya yima, sa takurere mobene di penya yangaye, mephe mene tenyame penya yaga tongye. Nabiro wadanale pare nyan pinyale shire, chenle pore zuin pinyane ye, tingaya kulewe, mimiru adanene miya tenju jaya maave. Tajamu di pinyaya ngaya ku, piyambiro ayon yuneo. Nabiro mimiru lewe, piyambiro papego, ke alon soji, nembetega chaungtai ocho yue, seya lo nire, pararo. Nampak nega jangsa jeda jui biasa ni. Nampak donga dia ho ni ne awat apa ni. Erok kudu ka penyataan yang lain lomlaw malah. Eku kurang lewe dariu yubiro turwa bolewe jempi sirna liri ne piutian bawa. Erazun kuku lewe teini da pshem. Tumia gulebe, nienten bida pietoa me, tajamu dibiro piora. Nau, eche ini bome, penyalebe teme, tajso lojien, sabiro re, nembel li, takada pa janzari gulebe, tenju ya me, nembel li ya ba le?
Number Naga, English Sare, Padandra Ule, then you yam. Number Naga, Dazolution, the Bureau, the Sami Bueri, Jaleve, Egyptian, Chilusian, Salulu Yare, Damasaria, or the Bureau, Beninity, Ognamave. Ero, dear then, Manali, then Udiga Talome, Jangum Bagarota, Twapito, Dwayne Hanle, Chenyadla, Che, you may see. အဲ့တော့ဒီကိုကြီးလာတဲ့အခါမှာလည်းပဲကလေးတွေပုံမှာမေခွန်းတွေပါတွေထုတ်လို့ရှိရင်အမအောင်အောင်ဟာတနေနေမြတ်ခက်ပြလိုက်မယ်ဆိုတဲ့စိတ်နဲ့မထုတ်ပဲနဲ့အလုံးစာလုတ်တဲ့ပုံကိုယ်ကြီးရပါစေတနေနေမြတ်ဒီပုစာဟုဖတ်ပြီးတော့တရားတရားလေးတွေတိုးတိုးပြီးတော့စူးစမ်းခြင်းစိတ်ပေါက်ပါစေဆိုတဲ့စိတ်နဲ့လောက်ရမှာပဲဒါလည်းပဲယနေ့ခေတ်စာမေးပွဲပုစာတွေကိုကြည့်ပြီးတော့ယနေ့ခေတ်စိတ
ဆိုဆိုပညာရဲ့၃ရက်ဟာလူတိုင်းမသိဉူကြပါဘူးဒါကြောင့်မို့တပြည့်တို့ကြောင်းတိုက်ကပုံကိုယ်ဒီမှန်နေမြဒီပညာ၃ရက်ကိုတတ်နိုင်နေမြကြိုးစားတနည်းအားဖြင့်ပညာ၅ရက်ကိုစာပေအပြင်ဒါမဖြစ်မနေသင်ရမယ်ပညာရဖဲလို့နှလုံးသွင်းပြီးတော့သင်ယူနိုင်ကြပါစေကြိုးစားအားထုတ်နိုင်ကြပါစေအဲ့ဒီလိုကြိုးစားအားထုတ်ပြီးတော့သာသနာအားစာနည်းမြဖြစ်အောင်ကိုယ်စီကိုယ်ငါဆွမ်းဆောင်နိုင်ကြပါစေကု